Hello အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်အခု video လေးမှာတော့ကျွန်တော်အရင်တင်ခဲ့တဲ့ USDT investment website တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တခြားနားမလည်သေးတဲ့ မိတ်ဆွေတွေအတွက်ရည်ရွယ်ပြီးတော့ကျွန်တော်အခု video လေးကျွန်တော်ထပ်တင်ပေးလိုက်ပါတယ် sign up ဘယ်လိုစလုပ်မယ်ဆိုတာနဲ့ပတ်သက်ပြီးကျွန်တော်အရင်ပြပြပါမယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ passport ရိုက်ထည့်မယ်ပြီးရင်နောက်တစ်ချိန် passport လေးရိုက်ပြီးသွားပြီဆိုတာနဲ့ဒီမှာအောက်မှာ invitation code လေးရတဲ့ဒီတိုင်းပေါ့နော်ရှင်းနေလိမ့်မယ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ sign in နဲ့လိုက်အောင်ပါပဲဗျအကောင့်ထဲရောက်သွားပြီဆိုတာနဲ့အခုလိုမျိုးပေါ်သွားလိမ့်မယ်အဲ့မှာကျွန်တော်တို့ကနေ့စဉ်ဘာလုပ်လို့ရလဲဆိုတော့ဒီမှာ sign လေးတွေကျွန်တော်ဝင်ယူလို့ရတယ် sign လေးပေါ့နော်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ deposit ပြီး withdraw အဲ့လေးကိုကျွန်တော်ထပ်ပြောပြမယ်နော် invest လေးကိုနှိပ်လိုက်ပါ USDT fan 1D ပေါ့ဗျသူကကြတော့တစ်ချိန်မဲကျွန်တော်တို့ကန်ဆယ်ခွင့်ရှိမယ်ပေါ့နော်သူပြောတဲ့ daily interest rate 4% ပေါ့နော်ကျွန်တော်တို့minimum amount $10ကျွန်တော်တို့ရင်းလိုက်မယ်ရင်းမှုရဆိုတော့ねနောက်ထပ်ဒီနေ့ရင်းကျွန်တော်မနေ့ပြန် 0.4 USDT income အနေနဲ့ပြန်ရမယ် invest okay ကျွန်တော်တို့ရဲ့ minimum 10ဆိုတော့10ရထည့်လိုက်ရတာနဲ့ confirm နှိပ်လိုက်အောင်မယ် confirm နှိပ်ပေါ်ဆိုတော့ねနောက်နေ့မှပြန်ထုတ်လိုက်ရမယ်ဒီသဘောပါနောက်တစ်ခုကကျွန်တော် fan fight တွေကျွန်တော်တို့ daily interest rate က 4.5% ရမယ် daily income 0.9 USDT ကျွန်တော်တို့က minimum 20ရင်းရမယ်အဲ့တော့$20စရင်$24.5ကျွန်တော်ပြင်ရမယ်ဒီသဘောမျိုးအဲ့တော့အောက်မှာလည်းကျွန်တော်ရှိရယ် fan 10 day ပေါ့နော်10 day investment plan ရှိမယ်အောက်မှာ30 day investment plan ရှိမယ်အဆုံး60 day investment plan ရှိမယ် plan တွေကအစားအစာရှိရယ်မိတ်ဆွေများကိုယ်နဲ့တင်တော်မဲ့အဆင်ပြေမဲ့ plan လေးကိုရွေးပြီးတော့ကျွန်တော် invest လုပ်လို့ရတယ်ပြီးရင်သူ့သတ်မှတ်ချိန်နဲ့ပြန်ထုတ်မယ်အရင်ဆုံးကျွန်တော် 24.5 ပေါ့နော်ကျွန်တော်$20နဲ့ကျွန်တော်စရင်းခဲ့တယ် 24.5 နဲ့$20နဲ့စရင်းနေပြီးရင်ကျွန်တော်အတိုးရတဲ့အချိန်မှာကျွန်တော် 24.5 ကိုကျွန်တော်ပြန်ရင်းတယ်နှစ်ကြိမ်ပေါ့နော်ပြီးရင်ရလာတဲ့အတိုးကိုလည်းကျွန်တော်ဒီမှာထပ်ပြီးတော့ရင်းလာတယ်โอเคဗျအဲ့လိုတနည်းနဲ့ကျွန်တော်ရင်းလာခဲ့တာကျွန်တော်အခုဆိုရင်တော့ဒီနေ့မှာတော့ကျွန်တော် withdraw ထုတ်ပြမယ်ပေါ့နော် withdraw လေးမှာမိတ်ဆွေများမြင်နိုင်တယ်ကျွန်တော်အခုလက်ရှိအမောက်ကျွန်တော်ရနေပါအဲ့ဒါလေးကျွန်တော် withdraw နှိပ်မယ်withdraw နှိပ်ဖို့ဆိုရင်ထုံးစံနိုင်မယ်ကျွန်တော်တို့ Tron လမ်းကြောင်းကျွန်တော်တို့ wallet address လေးရှိမယ်ပြီးပြီဆိုတော့အောက်မှာကျွန်တော်တို့ထုတ်ချင်တဲ့ amount အကုန်လုံးကျွန်တော်တို့ရေးလိုက်မယ်ကိုထုတ်ချင်တဲ့ amount ပေါ့နော်ပြီးပြီဆိုတော့အောက်မှာ payment passport payment passport ဆိုတာမိတ်ဆွေများအကောက်ဖွင့်ဝင်ခြင်းမှာထားခဲ့တဲ့ကျွန်တော်တို့ပင်6လုံးလေးပေါ့အဲ့6လုံးလေးရိုက်ထည့်လိုက်ပြီးဆိုတော့အောက်ဆုံးမှာ submit ကျွန်တော်တို့နှိပ်မယ်ဒါဆိုရင်တော့ကျွန်တော်တို့ withdrawing ဆက်ပြနေပြီပြပြီးကျွန်တော်သိမကြခင်တော့တွင်မှာကျွန်တော်ရဲ့မေးကနေတစ်ဆင့်ကျွန်တော်ထုတ်ခဲ့တဲ့အမောက်ဝင်လာဆိုတော့ကျွန်တော်မေးလာပြတယ်ပြီးရင် Binance နဲ့မှာလည်းအဲ့မောက်ကကျွန်တော်ရောက်ရှိနေမယ် Okay ဒီမှာ Binance နဲ့မှာလည်းကျွန်တော်တို့ balance ကျွန်တော်ရောက်လာပြီဆိုတော့ကျွန်တော်ဒီ balance ကို QFWYRZPZ နဲ့ကျွန်တော်ပြန်ပြီးတော့ရောင်းပြပါမယ်အဲ့တော့ကျွန်တော်တို့ P2P trading ကိုကျွန်တော်တို့သွားလိုက်အောင်ကျွန်တော်တို့ spot မဟုတ်ဘူး fundingပြီးဆိုတော့ဒီမှာ sell ကိုနှိပ်မယ်ကျွန်တော်ရောင်းမှာဖြစ်တဲ့အတွက်ကြောင့်ပြီးရင်သူ့ရဲ့ပေါက်ဈေးလေးကျွန်တော်ကြည့်လိုက်မယ်$လောက်ဘယ်လောက်နဲ့ကျွန်တော်တို့နီးရနိုင်လဲဆိုပြီးတော့လက်ကြည့်မယ်ကို payment method နဲ့အဆင်ပြေတဲ့နီးတဲ့ကျွန်တော်ရောင်းမယ်ဆိုလိုတာကမိတ်ဆွေများမှာ QFWYRZPZ ပြီးတော့မရှိဘူး WebPay ရှိရယ် okay WebPay နဲ့သက်ဆိုင်တဲ့ method တွေလည်းရှိရမယ်ဒါမှမဟုတ် WebPay မရှိဘူး QFWYRZPZ လည်းမရှိဘူး ban တွေပဲရှိရယ်ဟုတ်နော်ကျွန်တော် CB Pay တွေရှိမယ် CB ban တွေရှိမယ်ကိုမှရှိရဲ့ payment method တွေကိုကျွန်တော် choose လုပ်ပြီးတော့ လိုက်ပြီးတော့ရှာရုံပဲပြီးသွားပြီဆိုတော့ねကျွန်တော်ရောင်းမယ် sell ပြီးရင်ကျွန်တော်တို့ရောင်းချင်တဲ့ amount ကိုရိုက်ထည့်ပြီးရင် sell with zero fee ကိုကျွန်တော်နှိပ်လိုက် fee တပြားမှပေးစရာမလိုဘဲနဲ့ကျွန်တော်တစ်ရက်ရောင်းမယ် okay ဒီလိုနှိပ်လိုက်ပြီဆိုတော့ねကျွန်တော်တို့ကိုယ့်ရဲ့ merchants ပေါ့နော်ကျွန်တော်တို့ဝယ်မဲ့ buyer တွေနဲ့ကျွန်တော်တို့ဆက်သွယ်လို့ရမယ်မှာ message box တွေရှိရဲအဲ့မှာ okay ကျွန်တော်တို့QFWYRZPZ ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့ဒီမှာအပြည့်စုံလေးကျွန်တော်သွားရိုက်ပြီးပို့လိုက်မယ်ဆွဲလင်းအောင်ပြီးကျွန်တော်ဖုန်းနံပါတ်ပြီးပြီဆိုတော့လည်းကျွန်တော်တို့ခဏစောင့်လိုက်ပါဗျဆက်ဝဲဆိုတော့လည်း merchant တွေကကျွန်တော်တို့ပြန်ပြီးတော့သုံးသပ်မယ်ပြီးသွားပြီဆိုတော့လည်းကျွန်တော်တို့ရဲ့ QFWYRZ ကောက်တွေကိုကျွန်တော်တို့လက်ရှိရောင်းထားတဲ့အတိအကျအတိုင်းကျွန်တော်တို့မကြခင်လွှဲပြီးလာပါလိမ့်မယ် okay ကျွန်တော်တို့ QFWYRZ ပေးရလို့လည်း balance ရောက်ပြီဆိုတော့မိတ်ဆွေများကလောက်ကမှာကဒီမှာ I receive ပေါ့နော်ကျွန်တော်တို့ payment ကိုရခဲ့ပါပြီဆိုပြီးတော့ကျွန်တော်နှိပ်လိုက်နှိပ်ပြီးဟိုဆိုတာနဲ့ကျွန်တော်တို့ verification process လုပ်ဖို့အတွက်
ကိုယ့်ရဲ့ဖုန်းနံပါတ်ကိုကိုယ်လေးပို့ပေးလိမ့်မယ်အဲ့ကို6လုံးကိုဒီမှာရိုက်ထည့်မယ်ပြီးဆိုရင်ကျွန်တော်တို့ submit နေလိုက်မယ် okay ဗျဒါဆိုရင်တော့ကျွန်တော်တို့ရောင်းနေတဲ့ amount ကိုကျွန်တော်တို့စိုးပြစ်သွားပြီဆိုတာကိုလာပြပြီးတော့ QFWYRZPZ မှာလည်းကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်ဗျ။ Okay ဒါလေးကတော့ကျွန်တော်ဒီ website လေးထဲမှာအဆင့်ပေါ့နော် investment တွေကျွန်တော်တို့လုပ်ပြီးတော့ဘယ်လို withdraw ပြန်လုပ်ရမလဲဆိုတော့ကျွန်တော်ရှင်းပြတာပါ။အဲ့တော့မိတ်ဆွေများလည်းကိုကျွန်တော်ရဲ့ description မှာ link လေးနဲ့အကောင့်ဝင်သွားနိုင်တယ်။ပြီးဆိုရင် invest လုပ်မယ်ပြီး withdraw ပြန်လုပ်မယ်နော်။ကျွန်တော်လုပ်နေတဲ့အခက်အခဲတစုံတရာရှိခဲ့ရင်လည်းကျွန်တော်ရဲ့ Telegram channel မှာလာရောက်မေးမြန်းနိုင်ပါကြောင်းတို့ကြရင်လည်းပဲကျွန်တော်ရဲ့ video လေးကိုဒီမှာပဲဆုံးသက်လိုက်ပါရနော်မိတ်ဆွေများအားလုံးအဆင်ပြေကြပါစေဗျ။